sisin salung. Tandalam yopo amat tong yakwasi. Tandalam yopo amat tong yakwani. Tong tun ui lei tui myong pinsin yaya tui. Jet ting taya a topan pinan ya sisin simisi tisi ludo mi kun a. Mimia ya tandalam yoni misandani amani. Dine ludo kuzle the tamutanga peko ware. Lisa Bado, Himbine, Sudo Tajikima Tana Mubo, Madunja Gomani, Uta Tone, U Kentak Doha, Spell Ne Sureniama, Lok Lea, Lokan Piete, Moon Jump Pu to Mia Pibare, Lunkere Tony, Dream Muji Chinjak, Lady Dream Yokana Bissivare, Mimi Sipne, Nissin Nitampi Yato, Lemu Jagunja, Mialo, Yabia, Tavare, Durune, Ku. ပတ်တိုင်းနိုင်တဲ့အချင်းကြီးရောက်နေပါပြီဥခင်ထောက်ဆိုရင်ဒီပတ်တွင်းမှာပဲသုံးတော့ပါပဲသူမြို့သူမြေပဲကြံပါတော့တယ်အဲသူမြို့သူမြေနေလည်းပဲလုံးဝတတ်နိုင်တဲ့အချင်းကြီးမရှိပါဘူးဒါကြောင့်မလို့အဲ့ဒီကြီးတွေမြောင်းပြင်ဆင်ရအတွက်ကြက်တင်းတရားထုတ်ပေးနိုင်ပါရဲ့အစီအစဉ်ရှိမရှိသူတို့ထားကြည့်မှတစ်ဆင့်မြင်းမြန်တင်ပြပါတယ်ကျေးဇူးတင်ပါတယ် ကိုယ်စလေရောကြည့်မြင်မြင်ချာပြင်းနေစင်အဖွဲ့အစည်းဝင်ကပြကြပေးရန်ဖိတ်ခေါ်ပါတယ်ဣသာပါတော်ချင်းပြင်းတဲ့လွတ်တော်ဥက္ကဋ္ဌနဲ့လွတ်တော်ကိုယ်စလေဘုရားခင်ဗျာထန်တာမှုနဲ့မေးစံနဲ့မှတ်နဲ့လွတ်တော်ကိုယ်စလေဒေါက်တာမိုးထောင်ရဲ့မိခွန်းဟာကျွန်တော်ချင်းပြင်းတဲ့အစိုးရဖွဲ့ဝင်စက်ပြွေးမှုမိ တဲ့တော့နဲ့တတူဝင်ရာဖြာပြေသောမှာဖြစ်ပါတယ်ထန်တော်မြုပ်နယ်မြုပ်ပေါ်အမတ်သုံးရက်ကလေဦးချထောင်နယ်ဦးခင်ထမ်းတို့ဤလဲမီလဲရီတွေမြောင်းပြင်ဆင်ပေးရတဲ့ချက်တင်းတရားထပ်ပံပေးနေရ အစီအစဉ်ရှိမရှိဆိုတော့မိခွန်းနဲ့ဆက်လင်းပြီးတော့အဆိုပါရေးသွေးမြောင်းဟာတက်ဆိုင်ရာဌာနမှာမိပင်ကွန်းစင်စစ်စစ်ပြီးတော့အမှန်တကယ်လိုအပ်မှုရှိပါကခမန်းကုံကြောင့်ဝေးတွေ့ချက်ပြီးတော့2021 2021ဘာနာရီနေ့အတွင်းပြည်နယ်ငွေလုံးငွေလုံးငွေရံပုံငွေတွင်တင်ပြတောင်းခံပြီးတော့ ခုပြောချက်ရရှိပါကဆောင်ရွက်ပေးတော့မယ်ဖြစ်ကြောင်းဖြစ်ကြလွတ်တော်ကရအိမတဆန်ဖြစ်ကြပါတယ်ခင်ဗျာအစီအစဉ်ဆက်လင်းတန်တလာမြို့အမှတ်3ရပ်ကွက်စီဆောင်ထဲကွက်ရည်တွေမြောင်းပြင်းစင်ရအတွက်ထုတ်ပိုင်ပေးရအစီအစဉ်စီမစီတီစီလို့တော့မေးခွန်းအားမေးမြန်းရတန်တလာမြို့နေမေးဆန်တဲ့အမှတ်နှစ်ပြင်းတဲ့လွတ်တော်ကုစလေသထမှုထောင်အားဖိတ်ခေါ်ပါတယ် လေစာပတ်တော်ထာကြီးခင်ဗျာတန်လာမြို့ပေါ်မှာမှတ်တုံရောက်မှန်နေတဲ့ဥသနော်နဲ့အပေါင်းပါအင်တော်စုချုပ်စုသူကဆိုင်ရှင်ကွာဆိုတဲ့နေရာမှာလေကစေကျော်နေ့စဉ်တိုင်းသူရဲ့လောက်ကန်စားတော့ကြပါတယ်တနေ့တနေ့ကိုစပါပုံးတုံတောင်းတော်ဖြစ်ရှိတဲ့ရှိပါတယ်နေ့စဉ်တဘာဝဘေးအန္တရာယ်ကြောင့်ရည်တွေမြောင်းပျက်စီးလေရှိသည်များအခက်အခဲများစွာကြုံတွေ့နေရပါတယ် အဲ့ဒီရေမြောင်းတာဒီကောင်းကောင်းရနိုင်ပြီဆိုတာကအဲ့ဒီအေကနစီတာမကဘူးအေကငါးအေကအထစ်တော်မှာနောက်ထပ်ဒုစိနိုင်တဲ့အချင်းကြီးရှိပါတယ်အဲ့တို့အနေနဲ့လည်းပဲဟိုဒုစပန်းစာလုတ်ခစ်တုံညာလည်းပဲဟိုမတတ်နိုင်တဲ့အချင်းကြီးရောက်နေကြပါပြီဒါကြောင့်မလို့ရင်းရည်တွေမြောင်းပြင်ဆင်ရလွတ်တဲ့ဟိုချက်တင်းတရားငါးဆရာ ထပ်ပံပေးနိုင်ရစီစီမရှိသို့တော်ထာကြီးမှတစ်ဆင့်မြင်းမြန်တင်ပြအပ်ပါတယ်ကျေးဇူးတင်ပါတယ်ကိုယ်တော်ကြည့်မြင်းမြန်ချာပြင်းနေစီအဖွဲ့အစည်းဝင်ကဖြေကြပြဖို့ဖိတ်ခေါ်ပါတယ်ဒေသပါသောချင်းပြည်နယ်လွတ်တော်ဥက္ကဋ္ဌနဲ့လွတ်တော်ကုစရမြတ်ခင်ဗျာထန်တော်မြို့နယ်မနစ်မဲဆန္ဒနယ်
那个故事都他母堂里没空啊 是是是不是 Kumpul yang bunga ya si baga, sangat to pi to me pi jang, bukan ayam tu sen, pi jang apa lagi kemia, alung ciri di mana.